တရုတ်နိုင်ငံနဲ့နယ်စပ်ချင်းထိစပ်နေတဲ့ကချင်ပြည်နယ်မှာဝူဟန်ဗိုင်းရပ်စ်ကိုမတွေ့ရသေးကြောင်းနဲ့စစ်ဆေးမှုတွေအဆင်ဆင်လုံးဆောင်နေတယ်လို့ပြည်နယ်အစိုးရအဖွဲ့ကဇန်နဝါရီလ29ရက်နေ့မှာပြောပါရတယ်။ကချင်ပြည်နယ်ဟာတရုတ်နိုင်ငံနဲ့နယ်စပ်ချင်းထိစပ်နေပြီးကုလသမဂ္ဂမှုများတဲ့အတွက်ကချင်ပြည်သူလူထုကြားမှာစိုးရိမ်မှုတွေမြင့်မားနေတယ်လို့လည်းသိရပါတယ်။ဝူဟန်ဗိုင်းရပ်စ်နဲ့ပတ်သက်လို့ပြင်ဆင်မှုတွေလုပ်ထားတာတွေနဲ့ပတ်သက်ပြီးကချင်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာခတ်အောင်ကအခုလိုပဲပြောပါရတယ်။လွန်ခဲ့တဲ့3ရက်လောက်ကစပြီးတော့လေကျွန်တော်တို့နိုင်ငံကတော့နိုင်ငံသူနိုင်ငံသားတွေဟိုဘက်ရောက်နေတယ်ဟာဒီပြန်လာတာတော့ရှိတယ်။ဒါပေမဲ့ဟိုဘက်ကျွန်တော်တို့နိုင်ငံသားတွေဟိုဘက်သွားတာအခုမရှိဘူး။နောက်ပြီးတော့ဒီနေဆက်မှာအလုံးလုံးတဲ့တရုတ်တရားတော်လည်းဝင်လိုက်ထွက်လိုက်ဆိုတာ20 30အလုံးတော့ရှိတာပေါ့လေ။အများအဖြစ်တော့ဒီပေါင်ပေါင်တော့100 to 130ဝင်လိုက်ထွက်လိုက်ဒါတော့ရှိတယ်။အခုတက်တည်တော့ဘာမှမတွေ့သေးပါဘူး။ဘာမှရောဂါကူးစက်တာမတွေ့သေးပါဘူး။ပြည်သူတွေကျွန်တော်ပြည်내သူပြည်내သားများအားလုံးမစိုးရင်ဘို့ပေါ့လေ။ကောလာဟလသတင်းပဲဖြစ်တယ်။အခုတက်ဘာရောဂါမှမဖြစ်သေးဘူး။နော်။ကချင်ပြည်내လုံခြုံရေးနယ်နယ်စပ်ရေးအဝန်ကြီးပုံမှုကြီးနေလင်းထွန်းကလည်းလက်ရှိမှာတရုတ်နိုင်ငံဘက်ကမြန်မာနိုင်ငံဘက်ကိုခိုးဝင်ပေါက်တွေကတဆင့်မြန်မာနိုင်ငံသားတွေဝင်ရောက်လာမှုတွေရှိနေတာကြောင့်လမ်းပိုင်းဆွေးဆဲမှုတွေကိုလှုံ့ဆော်နေရတယ်လို့ဆိုပါရယ်။တရုတ်နိုင်ငံမှာမြန်မာနိုင်ငံကတရားမဝင်သွားရောက်အလုပ်လုပ်ကိုင်နေသူတောင်းတဲ့ချီရှိနေကတရားဝင်လမ်းကြောင်းကပြန်လာဖို့မှတရုတ်နယ်စပ်ဂိတ်ကိုဖြတ်တန်းဖို့အခက်အခဲဖြစ်နိုင်တယ်လို့တရုတ်နိုင်ငံမှာ2019ခုနှစ်ကသွားရောက်အလုပ်လုပ်ခဲ့သူတူဦးကဆိုပါရယ်။ဇန်နဝါရီလ28ရက်နေ့မှာကမ္ဘာနီနယ်စပ်ဂိတ်ကနေမြန်မာနိုင်ငံသား624ဦးတရုတ်နိုင်ငံသား32ဦးဝင်ရောက်ခဲ့ပြီးတရုတ်နိုင်ငံသား2ဦးဟာကိုအပူချိန်မြန်မာနေတာတွေကြောင့်တရုတ်နိုင်ငံဘက်ကိုပြန်လွှဲပြောင်းခဲ့ရတယ်လို့သိရပါရယ်။လက်ရှိမှာကချင်ပြည်နယ်နယ်စပ်ဒေသတွေမှာကျန်းမာရေးဝန်ထမ်းတွေကဝူဟန်ဗိုင်းရပ်စ်ကာကွယ်ရေးနဲ့ရှောင်ရယ်ဆောင်ရွက်တွေကိုဟောပြောမှုတွေပြုလုပ်နေတယ်လို့လည်းသိရပါရယ်။